ကျန်ခဲ့တဲ့နှစ်ပေါင်း380မတိုင်ခင်တုန်းကဆိုရင်လူသားတွေဟာဒီကဘာမြေကြီးကိုလွတ်လပ်လာပြီးလေထဲမှာတည်ရှိနေခဲ့တယ်လို့မသိရှိခဲ့ကြပါဘူးတချို့ဘာသာရေးအယူအဆအရဒီကဘာမြေကြီးကိုမြမာကြီးလေးပါးကထမ်းထားတယ်လို့ယုံကြည်တဲ့လူတွေလည်းရှိခဲ့ကြပါတယ်သို့တော်လည်း AD 1650မှာတော့သိပ္ပံပညာရှင်တွေသည်ဒီကဘာကြီးဟာလွတ်လပ်လာပြီးလေထဲမှာတည်ရှိနေခဲ့တယ်ဆိုတာကိုရှားဖွေတွေ့ရှိပြီးအတည်ပြုနိုင်ခဲ့ကြပါတယ်သို့တော်ညာလဲတမကျန်းစာမှာကြံခဲ့တဲ့နှစ်ပေါင်း3500ကျော်ခန့်ကတည်းကယောဘဝိထုအခန်းကြီး26အငယ်9မှာမိုးကောင်းကင်ကိုလွတ်လပ်လာ၌ကြက်တော်မူ၏မြေကြီးကိုအခုခံမရှိဆွဲထားတော်မူ၏လို့အတိအကျဖော်ပြထားတာအံဩဖော်ရာတွေ့ရှိရပါတယ်ဒါကြောင့်မလို့စစ်မှန်တဲ့ဖန်ဆင်းရှင်ဖရာဖြစ်တဲ့ယေရှုခရစ်တော်ဖရာကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်နေယုံကြည်လက်ခံမယ်ဆိုရင်ငရဲကနေလွမြောက်ပြီးတော့ကောင်းကင်ဘုံမှာဝင်စားရတော့အခွင့်ကိုရတယ်ဆိုတာကိုအနေငယ်တတ်သိခံကြပါတယ်ကျမ်းနာသူအယောက်ချင်းစီတိုင်းကိုဖရာရှင်ကောင်းကြီးပေးပါစေ